嘿，我有你你电视一地车边喏，你叫人嘛我叫你都没有。 ဟုတ်ပါပြီမင်းသမီးရဲ့မင်းသမီးလားခွာကျမတာဝန်တာဟုတ်ပြီလားလာစီရမင်းလာစီရမင်း 真的的，那看你来他那边喏。 ဟုတ်ပါပြီ မင်းသမီးဟာမင်းသမီး 修点啥了没有啦？啥东西那边 ဟာ 喏？ မင်းသမီးကလည်းစားလို့မရတော့ဘူးလေမင်းသမီးကဘယ်လိုလုပ်ထားလဲမိတ်ကတည်းကလိုတာထက်ပုံနေရဲ့ accessory ရောပဲ 他让爸爸姐姐里边领他喏。 ဟာမင်းသမီးကလည်းဒီအောင်ပပကြည့်ကြည့်လားအခုပြကျင်တာလေ natural look natural beauty လေးပဲလုပ်ချင်တာမျက်တောင်သူလေးအဲ့ဒါထွက်မယ်နော်ပြီးတော့နှခမ်းရောင်လေးလည်းပပလေးပဲလုပ်ပဲ natural လေးနော်မင်းသမီးဘောပေါက်တယ်နော် 给，你穿 beauty 的嘿，跳没到。给，亚比啦。 မရသေးဘူးလေမင်းသမီးကဘာမှထူးထူးခြားခြားပြောင်းလဲသွားဆိုတာလည်းမရှိဘူးမိတ်ကလေးနည်းနည်းသေးလျှော့ပေးပါဦးအခုကလေအသက်ကြီးကြီးအင်ဒရီရှိကာရိုက်တာမျိုးနော်မိတ်ကလေးနည်းနည်းသေးလျှော့ပေး 到他小样嘛 ဟု？တ်တယ် 怎么包的呢？给，他老手亚比啦。 good ရှစ်တင်စားမယ် 哈？学比较老来嘛，good 的多。 မင်းသမီးရဲ့ဒီလိုပုံစံနဲ့ဘယ်လိုလုပ်ကြမှာလဲ မလေးမစိုးရိမ်ပါနဲ့ဟဲ့ငါတို့လောဝါရင်မင်းသမီးတွေဆိုတာရှုပ်ရအဓိကမဟုတ်ပါဘူးအနုပညာကအဓိကဒင်းတို့လေဆက်ကွင်းစင်းပေါ်မှာငါဘယ်လိုပညာပြမလဲဆိုတာနင်စောင့်ကြည့်လိုက် ဟေးမင်းတို့ကလည်းကွာဘယ်လိုလုပ်ကခန်းထဲကြိုရောက်နေကြတော့ အာရှိချို့ကြောလာသားလေ မင်းတို့ကပြောထားလေတင်လာကြိုက်ကောင်းအိတ်ခံမယ်လို့ ဟာရအောင်ဒီနာကိစ္စနောက်မှရှင်းအခုကိစ္စရေးရှင်းလိုက်တော့မဟုတ်လို့ကတော့ဒီညမင်းတို့နေရောက်ကောင်းကောင်းအေးရမယ်လို့မထင်နဲ့နော် အမောင်ရဲ့ပြေးလိုက်ပါ အေးစောနားကျင်လို့နော်ရော့ ရှင်းနေပါနဲ့တော့အကုန်လုံးသာပေးခဲ့လိုက်တော့နော်အော်ဟဲ့ဒီကိစ္စတဲမှာကြောက်ဦးလေး surprise ထည့်ထားတယ် ငါဘာချုပ်ပြောနေအောင်ဒီမှာငါမိမချက်ညီပါအောင်မယ် baby ပြောပြင်မနှိုင်းလားဒီနေ့ရမ်းလာနေရနော် ဘာဖြစ်တော့လဲဒီလက်တွေကဒီမှာငွေချင်းရှိတယ်လေ80ရာကြီး ။အော်ဘီဘီပြောရလေ။သူငယ်ချင်းတွေကအခုချိန်လောက်ဆိုရင်အပြင်ရောက်နေလောက်ပါပြီ။ဘာဖြစ်လို့ဘာလဲ။ကိုကြောက်လို့နိုင်ရင် မမပြောရရင်တော့လေဘေဘီပြောရလေတခါမှအမေနဲ့အခုလိုခွဲမအိတ်ဘူးဒါပထမဦးဆုံးခွဲအိတ်ဖူးတာပဲနင်ကကြောက်တယ် ကဲဘီဘီပြောရေကိုလေအမေလူရောကိုလူရောသဘောထားလိုက်တော့နော် ဘာလဲပြေးတော့လေရမ်းလာတယ် ။ဟောဘီဘီကလည်းဒီမှာကိုလေးဖြည်းဖြည်းလုပ်ပေးနေတာပဲ။ ကိုပြေးပြရတယ်ဒီမှာဘေဘီတေတော့မယ်သိလား အော်ဘီဘီကလည်းနည်းနည်းတောက်ခလိုက်ပါ။ချိန်မန်ဒူလေး Stream and Julie, ပေးလီစီစီလို့နေတာတွား Silo Nicata, မြင်သူတဲမှာဆွဲလို့မူ Nicate Marcelo တဲ Moon, လေးထိလို့မရတော့ Teletelo Miaro Boom. လာစားအောင်လိုက်စားပါအောင်ဒါရဘသူလဲဖေကမလဲနေငါနောက်ကမှာဖက်တယ်နေပါဘာလဲလူမြင့်သွားတော့စွာညာလား မဟုတ်ဘူးလေ ဘာမို့တာလဲငါဘာတွေပြစ်ချက်ပြောမှလဲ မဟုတ်ဘူးဆိုတာဒါမမအဖုန်းလေးတိချာကြည့်ပါဦးမမရဲ့တိချာကြည့်ပါဦး ဒါပဲ Lisa တင်ချေ Lisa ပြောအေး မောင် sorry နော် ဟာ sorry လေမကျွန်တော်ပေါ်တန်တရားများလွန်းနေကျွန်တော်မစိတ်ကုန်လာပြီနော် နေကငါ့ကိုစိတ်ကုန်နေပြောငါတော့နေကိုတနာပြီးတွေးထားတာနော်တငယ်ချင်းအောင်ရှိတာမဟုတ်ဘူး ဟုတ်တယ်အရင်ကတော့တငယ်ချင်းမရှိဘူးဒါပေမဲ့အခုတငယ်ချင်းတွေအများကြီးရှိနေပြီကျွန်တော်သုံးနေတဲ့ limit application ကပျော်ဖို့လည်းကောင်းတယ် free လည်းသုံးလို့ရတယ်စိတ်တူကိုယ်တူဝါသနာတူတဲ့တငယ်ချင်းတွေအများကြီးရနိုင်တယ်အခက်မသိရင်ကိုယ့်ပေါ်မှာတန်တရားကင်းပြီးတော့နားလည်မှုအပြည့်ပေးနိုင်တယ်မမအောင်ညီမလည်းရသွားနိုင်တယ်ဆိုတာမမမြင်မြင်မှတ်ထား မောင် ဘာလဲထမ်တွားပါနဲ့တောင်းမနဲ့ဆိုပြီးတောင်းမှမလို့ ဟုတ်ပါဘူးခါမှပြော application ကဘာကြီးလဲလို့ limit နိုင်ရနဲ့ မဆွေ ဟဲတမိလာကြည့်စမ်းညီယောက်ျားနဲ့ညီယောက်ကမတော့ကာရှိစာချုပ်လာပို့ရလားမသိဘူး ပို့ပါစေပေါ့မဆွေရေအေးအောင်လေးပါလေးလဲရှင်းပါဦး ကဲခမီးကမဲ့ဒီခါဘာလာလို့တော့ ကျမသားလေးကလေဟိုသမီးလေးမမရှိမနေနိုင်ဘူးတဲ့အခုကျမသားလေးကလေအရင်လိုမဟုတ်တော့ပြောင်းလဲသွားပြီအခုဆိုရင်လေကြမထောက်ထောက်မတန်တမဖြစ်နေပြီစမ်းတော့ကြည့်ပါလားဟင်ဟမ်
မားတော့လို့ဟိုကတမီလေးကိုလေကျမသားလေးနဲ့ပြန်ပေါင်းကြည့်ပါလားလို့အဲ့ဒါလာပြောတာအမေတမီလုံးဝပြန်ပေါင်းနိုင်ဘူးနော် သမီးအမေပြောတော့ပြောနေရသမီးကိုလေအမေလို့ခုလည်းမဖြစ်စေချင်ဘူးသမီးရဲ့တော့သမီးကကမလည်းချောချောမောမောလာခေါ်နေရဆိုတော့သမီးလိုက်တော့လိုက်ပါနော်သမီး အာမင်းကလည်းတမီးကဘာကိစ္စနဲ့လိုက်သွားမှာလို့အဲ့လို3မိနစ်ကောင်းလဲတမီးဘယ်တော့မှအဆင်မပြေနိုင်ဘူး နန်းရဲ့ကိုကလေအရှင်လိုမမခောက်ဆွဲမဟုတ်တော့ပါဘူးငါပေါင်းဖြစ်နေပြီ ဟဲငါဘောဆိုကြိုက်တယ်ရှင် ဟဲ့သမီးအမေကိုနှုတ်ဆက်သွားအောင်လေ တာရဲ့ဖြည်းဖြည်းလုံးပါဟာအမေလေးပေါ်လွှင့်နေပြီအညောမိမလာတောင်းနေပြောအဆွေဆွေ ကဲညီလာကိစ္စဘာကိစ္စ မကြီးကိုလာတောင်းတာပါရှင် ငါနဲ့တက်ကြီးနေပါပြီရှင် ဆက်ဆက်အော်မဟုတ်ပါဘူးဟိုဆွဆွေရဲ့တမီးလေးနဲ့ကျမသားလေးကမိသားညနေကြလို့လေအဲ့ဒါဆွဆွေရဲ့တမီးလေးကိုမိသားဖသားပြီးလာတောင်းတာပါရှင် ငါလေအဲ့လိုပြောစမ်းပါကျမသမီးကိုကျမလေအကြီးကြီးမှန်းထားတာနိုင်ငံသားသားနဲ့ဂိုင်းကြီးကြီးမှနားသိချင်တာရွာနာမြက်ရွာမစားဆိုတာအဲ့စကပုံရှင်းလက်ကြောက်ရမလား မဆွေရဲ့ဒီခိုင်းလေးလည်းမတေးရှာပါဘူးဒီကဆောင်ပြရင်လဲတဲ့ဧကနဲ့နွားနှစ်ချင်းမှလက်ဖွဲ့အောင်ပါနော်ပြေပုတ်စုံမ ဘုသူအုံမွေးပြောမွေးတွေဟော ပုတ်ဆုံမလေးဝမ်းလာလေးလို့ဆွဲမိဆွဲရဆွဲလာမိတာ အော်ဒါနဲ့ဟိုတမီးလေးရဲ့ဆန္ဒရောအန်တီတိပြစီ ဩသမီးလေးမလို့ဘူးသမီးကရမ်းလိမ်ပါလားအမေတခိုးဆိုတခိုးမဲသဘောတူတယ်သိလားလက်ခံနဲ့ ဒါဆိုတော့ဝမ်းတာတာပေါ့ရှင်ဒါဆိုရင်လည်းကျမတို့မင်္ဂလာရက်ကောင်းရက်မြက်လေးကိုရွေးလိုက်ကြတာပေါ့ရှင် အညိုမိန်းမရပြီဗျာ ကိုပြုံးရှင်ဘာလုပ်တာလဲရှင်ဘာတွေ့လဲကျမသိရနော်ကျမအထင်ဖြစ်ခဲ့ရရှင်မေးလိုက်ပါတော့ နင်ဘာတွေပြောနေရတော့နေချိုးတာလေရင်မငင်ထဲမှာဆိုတော့ငါလာငင်ပေးတာ ဩအဲ့ဆိုလည်းထက် အော်နေကလူတာပြောင်းသွားတယ်ငါပေးခဲ့ဖို့တဲ့ချင်းကအမတ်တစိတ်ကလေးတော့အခုချိန်ကြီး3လုံးတော့ကြည့်ရတာငါ့ကိုမမိတ်နိုင်နေဘူးထင်တယ် ကျင်းကြောက်300မဟုတ်ပါဘူးနော်ရွှေမုံလေးနဲ့ယူနေခန်းစားအောင်ကြီးရရှာပါကျတော့300ပါနော်ဟုတ် အော်ဒါဆိုအနက်အရန်မွေးပါတယ်လို့ထင်နေတာလက်ဆက်တက်တော့ကြည်အန်ရှာဝါကျေเจ้าကို သူကမွေးရုံချင်းမကောင်းကြီးအရုပ်တွေအများကြီးထွက်ပြီးအသားယူအဆိုးတက်ကြည့်ပြီးဝင်ပါလာစေတယ် အဲ့ဆိုအဲ့ဒီအဝါရောင်ငါရော သူက GN ရှမ်းမှု essential oil repair သူကစပင်ဖွာတာကျန်တာဆေးဆိုးလို့ကောက်လို့ဖြောက်လို့ပျက်စီးနေတဲ့ဆန်သားတွေအတွက်အထုထုတ်လုပ်ထားတာဒီဖြူက GN hair mask တဲ့သူကဥယျာဉ်မှာလိုအပ်တဲ့အဟာရကိုဖြည့်တင်းပြီးတော့သူ့ကိုသုံးမယ်ဆိုရင်တော့ဆန်သားကိုလေကျန်းမာလာစေညစ်ညစ်ကြောင်လာစေတယ် ဒါဆိုဒီအပြာရောင်ငါရောနင်လဲတော့ရှိတာတကောင်းနဲ့သုံးတဲ့ပစ္စည်းတွေအများကြီး ဒီအပြားငါသုံးတာမဟုတ်ဘူးဟေးငါကောင်လေးသုံးတာသူ့ကောင်ကအစီပြန်ပြီးစိတ်ကက်ကက်ဖြစ်နေလို့ GN ရှက်ဘူးပုတ်ပြီးအိုက်ကိုထိုးသုံးခိုင်းထားတာအခုဆိုရင်လေ GN ကသူ့ဥယျာဉ်ကြီးရလေအစီပြန်တာတက်တာပြီးဆန်သားရဲ့တက်ရှင်းပြပြနေရပဲ အော်နင်ကြည့်ရလဲသူ့ကိုတော်တော်ချစ်ပုံမဲနော်ငါတော့ကလည်းများကွာပါပိုတော့ဆိုငါကြီးဂယူဆိုင်နေရ ကိုပြုံးအတိတ်ကိုပြန်ပြီးတူးဆောင်နေပါနဲ့ရောပြီးခဲ့ရလေပြီးပါစီရော ဟာအဲ့တော့ကနေမဲပြီးတာလေငါပြီးခဲ့တာမှမဟုတ်တာ ဟမ်